အားလုံးပဲမင်္ဂလာပါဗျ။ Martial Media မြန်မာ page ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ပြပြပေးသွားမယ့်အကြောင်းအရာကတော့ Betech နဲ့ Online Assign တို့ရဲ့ဒီတတိယပွဲအကြောင်းပြီးတော့ Betech အနေနဲ့ Online Assign ကိုအနိုင်ယူဖို့ဘယ်လိုမျိုးပြင်ဆင်လာနိုင်လဲဆိုတဲ့အကြောင်းတွေကိုအဓိကသုံးသပ်တင်ဆက်ပြသွားမှာဖြစ်ပါတယ်။အားလုံးပဲသိရတိုင်းပဲဒါမဲ့ February 25ရက်နေ့မှာတော့ Online Assign နဲ့ Betech တို့ရဲ့တတိယအကြိမ်မြောက်မကြေပွဲရှိပါတယ်။ဒီ Fighter နှစ်ယောက်ကအရင်ကတည်းကနှစ်ကြိမ်တိတိတွေးဆောင်ခဲ့ပြီးတော့သူတို့နှစ်ယောက်လုံးတွေးဆောင်ခဲ့တာချန်ပီယံလူပွဲတွေမှာပါပထမတစ်ကြိမ်တုန်းကတော့ Betech က Online Assign ကိုအမှတ်နဲ့အပြတ်သက်နိုင်ရရှိခဲ့ပါတယ်ဒုတိယတစ်ကြိမ်မှာတော့ Online Assign က Betech ကိုအမှတ်နဲ့ပြန်နဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့သူတို့နှစ်ယောက်ရဲ့တတိယပွဲကိုပရိသတ်တွေမျှော်လင့်နေတာတော့တော်တော်လေးကိုကြာပါပြီဒါပေမဲ့ဒီ COVID ကိစ္စရပ်တွေကြောင့်ရောပြီးတော့ Betech ဘက်ကကြံ့ခိုင်မှုမပြေဝသေးတာကြောင့်ဒီ February 25ရက်နေ့မှာပွဲကကျင်းပဖြစ်တာဖြစ်ပါတယ်အဲ့ဆိုလို့ရှိရင်ဒီတတိယအကြိမ်မြောက်မကြေပွဲမှာ Betech က online အဆိုင်ကိုအနိုင်ယူဖို့ဘယ်လိုမျိုးပြင်ဆင်လာနိုင်လဲအဓိကတော့ဒီပွဲဟာနှစ်ယောက်လုံးအတွက်အရန်အရေးကြီးတဲ့ပွဲပါဘာဖြစ်လဲဆိုတော့ဒီပွဲကိုအနိုင်ရရှိတဲ့သူဟာ Middleweight တန်းကပတ်ကိုလူယူခွင့်ရမှာပါဒါကြောင့်မို့လို့ Betech အနေနဲ့တော်တော်လေးကိုပြင်ဆင်လာဖို့ရှိပါတယ်နောက်တစ်ချက်ကတော့ online အဆိုင်နဲ့ဒုတိယအကြိမ်ပွဲပြီးကတည်းက Betech က၃ပွဲတိတိထိုးတက်ခဲ့တယ်Leandro Artindis ကိုတော့အလဲထိုးနဲ့ရှုံနေခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းထိုးသက်တဲ့ fighter နှစ်ယောက်ဖြစ်တဲ့ဒီ Japan fighter နဲ့တရုတ် fighter Fan Round တို့ကိုတော့ဒီချုပ်ခွက်အသီးသီးနဲ့နိုင်ရရှိခဲ့တာဖြစ်ပါတယ်။ဒီအချက်အလက်ကိုကြည့်မယ်ဆိုလို့ရှိရင် Betech ကသူ့ရဲ့ငကိုကလေးကအာသန်နဲ့ ground game ကိုပို့ပြီးတော့ပြင်ဆင်လာနိုင်တယ်လို့ကျွန်တော်ကတော့မြင်မိပါတယ်။ဘာဖြစ်လဲဆိုတော့ Betech ရဲ့လက်သီးပါဝါခြေကံပါဝါ online အဆိုင်ကိုအလဲထိုးနိုင်တဲ့အနေအထားမျိုးမရှိပါဘူး။ဒါတို့လည်းဒီသူရောသူ့ရဲ့ team ကအသိပ္ပိသားဖြစ်မှာပါ။ဒါကြောင့်မို့လို့ Betech အနေနဲ့ online assign ကိုအနိုင်ယူခြင်းနဲ့ဆိုလို့ရှိရင် online ကိုမြေပြင်ပေါ်ဆွဲခေါ်သွားမှပဲရပါလိမ့်မယ်။ဘာဖြစ်လဲဆိုတော့သူနောက်ဆုံးထိုးတက်ခဲ့တဲ့ fan round နဲ့ပွဲမှာတော့ဆိုလို့ရှိရင်သူ့ရဲ့ striking skill ကအရင်တိုးတက်လာတာကိုကျွန်တော်တို့မတွေ့ရပါဘူး။တင်းထန်အားပါတဲ့ဒီခြေကံချက်တွေအနိုင်ငယ်တွေ့ရတယ်။ဒါပေမဲ့လက်သီးထိုးချက်တွေကအဲ့လောက်ပါဝါလောက်နေတော့ online assign ကိုအလဲထိုးနိုင်မယ်လို့တော့ကျွန်တော်ကတော့မထင်ပါဘူး။ဒါကြောင့်မလို့ Betech အနေနဲ့လည်းမြေပြင်ပေါ်ကိုဒီဆွဲလဲပြီးတော့ online အဆိုင်ကိုပွဲသိမ်းပြဖို့ကြိုးစားလာဖို့များပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီနောက်ဆုံးထိုးတက်ခဲ့တဲ့ fan round နဲ့ပွဲအင်မတိုင်ခင်ထိုးတက်ခဲ့တဲ့ Japan fighter တွေနဲ့ပွဲတွေမှာဆိုလို့ရှိရင် Betech ကမြေပြင်ပေါ်မှာပြိုင်ဘက်ကိုတော်တော်လေးကိုဖိအားပေးနိုင်တာကိုကျွန်တော်တို့တွေ့ရပါတယ်။အဓိကက Betech ရဲ့လက်နက်ကချုပ်ွက်တော့မဟုတ်ဘူး။သူ့ရဲ့လက်နက်ကမြေပြင်ပေါ်မှာ ground and pound ရိုက်ချက်တွေပါ။အဓိကမြေပြင်ပေါ်မှာလက်သီးထိုးချက်တထောင်ရိုက်ချက်စားတဲ့ဒီနီးစနစ်တွေကသူ့ရဲ့အားသာချက်လို့ပြောလို့ရပါတယ်။အားကြောင့်မို့လို့ကျွန်တော်အနေနဲ့ online assign နဲ့ Betech တို့တတိယပွဲသာဖြစ်ခဲ့မယ်ဆိုလို့ရှိရင် Betech ရဲ့အဓိကလက်နက်ကတော့မြေပြင်တိုက်ခိုက်ရေးပါပဲ။မြေပြင်တိုက်ခိုက်ရေးမှာမှချုပ်ကွက်မဟုတ်ဘဲနဲ့ online assign ကိုမြေပြင်ပေါ်မှာဒီတထောင်ရိုက်ချက်လက်သီးထိုးချက်တွေနဲ့ပွဲသိမ်းမှုကြိုးစားလာနိုင်တယ်လို့ကျွန်တော်ကတော့မြင်မိပါတယ်။ Stand fight အနေနဲ့ကတော့သူတို့နှစ်ယောက်ဒုတိယပွဲမှာတွေ့တွန်ရတာမှ online assign နဲ့Stand fight ရှင်ထိုးနိုင်တဲ့ scale မျိုးဒီ Betech မှာမရှိပါဘူး။ဒီတတိယပွဲမှာဆိုလို့ရှင်ပို့ပြီးတော့ဆိုးပါလေ။ဘာဖြစ်လို့လဲဆိုတော့ online assign က Betech နဲ့ဒုတိယပွဲပြီးကြတဲ့အပိုင်ပတ်တဲ့အကုန်လုံးနှီးပါးကိုအလဲထိုးနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့လို့ Betech အနေနဲ့ online assign နဲ့ရှင်ထိုးဖို့ကြိုးစားမယ်လို့မထင်ပါဘူး။ Stand fight ကိုအဓိကအားဖြင့်ဒီ online assign ကိုဆွဲလဲဖို့အခွင့်အရေးတစ်ခုအနေနဲ့ပဲအသုံးချသွားဖို့များရဲ့လို့ကျွန်တော်ကတော့မြင်မိပါတယ်။ဘာဖြစ်လို့လဲဆိုတော့တေချာပေါက် Betech မှာ online and sign နဲ့ striking ရှင်ထိုးနိုင်တဲ့ပါဝါမျိုးဒီလက်သီးစွမ်းရည်မျိုးမရှိပါဘူး။ဒါကြောင့်မို့လို့ကျွန်တော်အမြင်ကတော့ဒီမြေပြင်တိုက်ခိုက်ရေးနဲ့ပဲ online and sign ကိုအနိုင်ယူဖို့ပြင်ဆင်လာနိုင်တယ်လို့တော့ကျွန်တော်ကတော့မြင်မိပါတယ်။ကျွန်တော်နောက်ထပ် video တွေမှာလည်း online and sign နဲ့ Betech တို့ရဲ့ striking skill ဘယ်လောက်ကွာဟမလဲ။ဒီ Jujutsu စွမ်းရည်ပိုင်းတွေရောဘယ်လောက်ထိကွာဟမှုရှိမလဲဆိုတာတွေကိုသုံးသပ်တင်ဆက်ပြသွားဖို့ရှိပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ page ကိုလည်း like and follow လုပ်ခဲ့ပေးပါဦး။အားလုံးကျေးဇူးတင်ပါတယ်ဗျ။